အမေရိကန်နိုင်ငံသားရေးဝန်ကြီးမိုက်ပွန်ပီယိုဟာစနေနေ့မှာတော့မြောက်ကိုရီးယားထိပ်ပိုင်းအရာရှိတွေနဲ့ပျုံယမ်းမှာတွေ့ဆုံခဲ့ပါတယ်။သမ္မတဒေါ်နယ်ထရမ့်နဲ့ကင်ဂျုံအန်တို့ကြားသမိုင်းဝင်တွေ့ဆုံမှုပြုလုပ်ပြီးတဲ့နောက်နျူကလ ியர் လက်နက်ဖြတ်သိမ်းရေးအတွက်သဘောတူညီချက်အသေးစိတ်တွေကိုဖော်ဆောင်မှုမစ္စတာပွန်ပီယိုဟာတောက်ကြာနေကမြောက်ကိုရီးယားကိုရောက်လာခဲ့တာဖြစ်ပါတယ်။ပျုံယမ်းမြို့တော်ကိုမိုက်ပွန်ပီယိုလာရောက်တဲ့အကြောင်းမြောက်ကိုရီးယားအစိုးရပိုင်းသတင်းဌာနကဖော်ပြခဲ့ပေမဲ့ဆွေးနွေးရတဲ့အသေးစိတ်ကိစ္စတွေကိုတခုမှထုတ်ဖော်ပြောဆိုထားတာမရှိခဲ့ပါဘူး။စင်ကာပူနိုင်ငံမှာပြီးခဲ့တဲ့လကခေါင်းဆောင်နှစ်ဦးကြားသဘောတူညီချက်တွေကိုဖော်ဆောင်မှုအတွက်အစစ်မြစ်အစည်းအဝေးကျင်းပဖို့အမေရိကန်နိုင်ငံသားရေးဝန်ကြီးဦးဆောင်နဲ့ကိုယ်စားလှယ်အဖွဲ့ရောက်လာတယ်လို့သာဖော်ပြထားပါဗျာ။